19 Kunala Natang the Segune. So we don't even Petamas, Kameta, Negena, Nidita Vaima, Samina Diana Nesse. I will Kamadan see in the Nepet Biro, Kamatango, Yayubo, not our Sepiro Marutia. Kamatango, Yayubo, Nepet Biro, Kamatan Peter, though. Mesui Goundan, Chinkai, Kamatan Yuana, Deep Niama, Kamatan Yayubondi, number Lee Sure, a Puelima, Ujamaruta, number Tomba, Rajan Lee, Stone to Vijamaru Yitara, Ujamaru Samina Dea Lima. No, Kamatan Lee said, Dodri, Mimi say Alio do, Kababa do Kamatango, Juyesu do Bopinga, Lane, Malene Pataviro, Tadi, never chip. Muyen သူ့ရဲ့မူရင်းစာအနေနဲ့ဒီဘက်ကကိုကျွန်တော်တို့ပြန်ပြီးတော့မှတ်ထားရမယ်။စာမျက်နှာ94စာမျက်နှာ94မှာဓမ္မမိတ်ဆွေများလောကီတမာရီကိုပွားနည်းအကျဉ်းပြဆိုချက်ဆိုတာတွေ့သလား။တွေ့တယ်နော်။သူမူရင်းကိုမေ့သွားမှာဆိုလို့လောကီတမာရီပွားနည်းအကျဉ်းပြဆိုချက်မှာနံပါတ်4တွေ့တယ်နော်။ကမ္မထံ40တို့တွင်မိမိဇယိုက်အားလျော်သောတဘာဘာသောကမ္မထံကိုယူ၍ဆိုတာကနေဖွင့်သွားလိုက်တာခုစာမျက်နှာ104တဲ့ကစလိုက်တာ123ထိရောက်နေပြီတွေ့ပြီနော်အဲ့ဒါနံပါတ်4ချက်မဟုတ်ဘူးလားတွေ့တယ်နော်အဲ့ဒီနံပါတ်4လေးကိုဓမ္မမိတ်ဆွေများအယောင်လေးနဲ့တားထားတယ်စာမျက်နှာ94မှာရှိရနော်အဲ့ဒီနံပါတ်4ကနေပြီးတော့ခုစဖွင့်နေတာမဟုတ်ဘူးလားဒါကြောင့်အဲ့ဒီမှာစာမျက်နှာ104ကိုပြန်ကြည့်လိုက်သူရဲ့ရေးထားတဲ့ပုံစံတော်ကြကြစာအုပ်မကြည့်တတ်မှာဆိုလို့နော်စာမျက်နှာ104မှာကြည့်လိုက်ရင်ကမ္မထံ40တို့တွင်မိမိစေအားလျော်သောတဘာဘာသောကမ္မထံကိုယူ၍ဆိုတာစဖွင့်တဲ့နေရာမှာနံပါတ်4ဆိုပြီးတော့ဇယိုက်ဖွင့်ဆိုချက်ဆိုတာတွေ့သလားတွေ့ပြီနော်အဲ့ဒီမှာဇယိုက်ဖွင့်ဆိုချက်ဆိုတဲ့အတွက်ဇယိုက်တွေနဲ့ပတ်သက်ပြီးတော့စာမျက်နှာ105မှာကြည့်ဇယိုက်နဲ့ဆက်သောမေကွန်300ဝင်မသွားဘူးလားဝင်သွားပြီနော်အဲ့ဒါဒီ4ပြီးရင်နံပါတ်2အချက်အနေနဲ့ဤပုဂ္ဂိုလ်ဒီဟလာဒါဒီအဲ့ဒီဇယိုက်နဲ့ဆက်တဲ့မေကွန်း300မှာနံပါတ်1ကဇယိုက်တို့ဒီအဘယ်တရားလီအကြောင်းရှိကုန်သနည်းဒါထပ်ဖွင့်သွားတာဒါ4ထဲမှာအကျုံးဝင်သွားတယ်4နော်သဘောပေါက်တယ်နော်ပြီးရင်နံပါတ်2အနေနဲ့ဤပုဂ္ဂိုလ်ဒီရာဂဇယိုက်ရှိစသည်ဖြင့်4တဲ့1ထဲကပဲနံပါတ်3အချက်အနေနဲ့ပြန်ကြည့်တဲ့အခါကျရင်အဘယ်ဇယိုက်ရှိတော့ဘယ်အရာတို့ဒီလျှောက်ပတ်တလဲဆိုပြီးတော့ဒါပြီးသွားပြီအဲ့ဒါဇယိုက်နဲ့ပတ်သက်တာဒါသည်ကမ္မထံ40တို့တွင်မိမိဇယိုက်အားလျော်သောဆိုတဲ့အတွက်ဒါသည်မိမိဇယိုက်အားလျော်သောဆိုတာလေးကိုပြောပြနေပြီးရင်ကမ္မထံ40တို့တွင်ဆိုတဲ့အတွက်ကမ္မထံ40ဖွင့်ဆိုချက်သည်အဲ့ဒီနံပါတ်4ရဲ့နံပါတ်2ဖြစ်သွားပြီတွေ့ရောတွေ့သလားဒါကြောင့်4ကဇယိုက်4ကကမ္မထံ40ဒါဆိုရင်စာမျက်နှာ94မှာကနံပါတ်4မှာကကမ္မထံ40တို့တွင်ဆိုပြီးဒါတစ်ဖြတ်ထားရမယ်ကမ္မထံ40တို့တွင်နဲ့ပတ်သက်ပြီးတော့အခုဓမ္မမိတ်ဆွေတို့ယူပြမယ်အပိုင်းတွေကအခုစာမျက်နှာ133မှာစမပြဘူးလားမိမိဇယိုက်အားလျော်သောဆိုတာနဲ့ပတ်သက်ပြီးတော့ဇယိုက်အားလျော်တာနဲ့ပတ်သက်ပြီးတော့အဲ့ဒါဒီစာမျက်နှာ105ကနေစပြသွားဟုတ်လားပြီးရင်ယူ၍ကမ္မထံကိုယူ၍ဆိုတာကိုအခုပြနေတာဟုတ်ပြီနော်အခုကမ္မထံကိုယူ၍ဆိုတာဒီ3ဖြစ်သွားပြီမြင်ရောမြင်လားဒါဆိုရင်စာမျက်နှာ94မူရင်းစာပိုက်မှာဓမ္မမိတ်ဆွေများလိုက်ပြီးတော့မှတ်ထားအောင်တော်တော်ကြာကြာရင်ဘယ်ကနေဘယ်ခေါင်းစဉ်တွေဖွင့်သွားမှန်းကိုမသိပဲနေမယ်အဲကြောင့်စာမျက်နှာ90မှာ4မှာပြန်ကြည့်မယ်နံပါတ်4အပိုက်မှာနံပါတ်4ဆိုတဲ့လောကီတမာရီပွားနည်းအကြီးမှာကမ္မထံ40တို့တွင်လို့ဆိုပြီးတော့တွေ့တာဒီအဲ့ဒီပေါ်မှာစာမျက်နှာ113လို့တို့ထားလိုက်ပြီးရင်မိမိဇယိုက်အားလျော်သောဆိုတဲ့အတွက်ဒီနေရာမှာမိမိဇယိုက်အားလျော်တာနဲ့ပတ်သက်ပြီးတော့စာမျက်နှာ104မှာဟုတ်တယ်လားစာမျက်နှာ104ကနေစပြီးတော့ပြနေလားမပြနေဘူးလားအဲ့ဒါစာမျက်နှာ104လို့တက်ထားလိုက်ပြီးရင်ကမ္မထံကိုယူ၍ဆိုတာခုစပြီမလားအဲ့ဒါကြောင့်အဲ့ဒီမှာမိမိဇယိုက်အားလျော်သောဆိုတာဒီ4ရဲ့နံပါတ်1လို့ဖွင့်သွားတယ်ဟုတ်တယ်လား4ကမ္မထံ40တို့တွင်ဆိုတာ4နှစ်ဖြစ်မသွားဘူးလားပြီးရင်တဘာဘာသောကမ္မထံကိုယူ၍ဆိုတာကဒီနေရာမှာ4-3ဖြစ်သွားပြီမြင်ရောမြင်သလားမူရင်းခေါင်းစဉ်လေးကိုမြင်နေရမယ်ဒါကြောင့်တဘာဘာသောကမ္မထံကိုယူ၍ဆိုတာဒီစာမျက်နှာ
20လို့မှတ်ထားလိုက်ရင်ကုဓမ္မမိတ်ဆွေတို့အဲ့ဒီ120ကနေဘယ်လောက်ထိသွားတော့မလဲဆို123ထိသွားတော့မှာပေါ့မြင်ရောမြင်ပြီပေါ့နော်ကဲခုဒီနေ့43ဖြစ်တဲ့ကမ္မဋ္ဌာန်း40တို့တွင်မိမိစိတ်အားလျော်သောဟုတ်ပြီနော်ကမ္မဋ္ဌာန်းတပါးပါသောကမ္မဋ္ဌာန်းကိုယူ၍လို့ပြောတဲ့အတွက်ကမ္မဋ္ဌာန်းရယူဘုံဆိုပြီးတော့ပါလာပြီကမ္မဋ္ဌာန်းရယူဘုံဒီပုံစံလေးတွေကကျမတို့အရှိတုံးကဒုတင်နဲ့ပတ်သက်ပြီးတော့စောင့်ယူတဲ့အခါမှာဘယ်ပုဂ္ဂိုလ်မှာစောင့်ရမယ်ဆိုတဲ့ပုံစံအကျော်လေးတွေ့ခဲ့ပြီးပြီတခါကလျာဏမိတ်ရဲ့ဂုံကြီးဆိုပြီးတော့လဲတွေ့ပြီးတော့အဲ့ဒီကဆရာတွေထဲမှာကမ္မဋ္ဌာန်းကူတာကမ္မဋ္ဌာန်းပိုင်းဒုတင်ဆိုတာသီလပိုင်းတုန်းကလည်းဒုတင်ဆောင်ယူတဲ့အခါမှာဘယ်ပုဂ္ဂိုလ်တွေစီကနေပြီးတော့ဘယ်ပုဂ္ဂိုလ်တွေရှေ့မှာစောင့်တည်ရမလဲဆိုတာပါသွားပြီးပြီအခုသမထပိုင်းဖြစ်လာပြီသမထပိုင်းဖြစ်လာတဲ့အတွက်ကမ္မဋ္ဌာန်းနေမှာကမ္မဋ္ဌာန်းပေးတတ်တဲ့ပုဂ္ဂိုလ်ရဲ့ဂုဏ်ကြီးတွေပြောပြီးတော့ဆရာအစစ်စစ်ထံကနေယူပုံဆိုပြီးတခါတွေ့ခဲ့ပြီအခုဥစ္စာကကြတော့ကမ္မဋ္ဌာန်းရယူပုံဆိုတာကအခုဆရာထံကနေပြီးတော့ယူခံဒီအချိန်မှာနော်ကမ္မဋ္ဌာန်းယူမဲ့ယောဂီဒီဘလို့လုတ်တင်လဲဆိုတာလေးကိုခုပြအဲ့တော့အဲ့ဒီကမ္မဋ္ဌာန်းဆရာဆိုတာမြတ်စွာဘုရားရှိခဲ့လို့ရှိရင်မြတ်စွာဘုရားမရှိခဲ့လို့ရှိရင်ဆိုပြီးအစစ်စစ်ပြောလာလိုက်တာဟလာမဟာတာဝကတွေကနေအစစ်စစ်ပိဋကတပုံဆောင်နှစ်ပုံဆောင်နောက်ဆုံးလင်းစီသူတော်ကောင်းမှရက်မသွားဘူးလားအဲ့ဒါတွေဒီကမ္မဋ္ဌာန်းဆရာတွေပဲဒါကြောင့်ဒီနေရာမှာကမ္မဋ္ဌာန်းပေးတတ်သောမိတ်ဆွေကောင်းထံဆိုတဲ့အတွက်ကြောင့်မိတ်ဆွေကောင်းရဲ့ဂုဏ်ကြီးတွေလည်းသိသွားပြီးပြီပြီးရင်ချင်းကပ်၍ကမ္မဋ္ဌာန်းယူရ၌ကမ္မဋ္ဌာန်းယူရမယ်ဆရာပုဂ္ဂိုလ်တွေမှာခြုံငုံပြီးတော့ဒါနှစ်ချက်ပဲခွဲလိုက်တယ်နံပါတ်1ကမြတ်စွာဘုရားမြတ်စွာဘုရားဆိုတာလိုက်တာထားစာမျက်နှာ120နော်နံပါတ်2ကမ္မဋ္ဌာန်းဆရာမြတ်စွာဘုရားဆိုတာတတ်တော်ထင်ရှားရှိရင်လည်းအနှင်းထားရင်ကောင်းတယ်အခုကျမတို့မှာဆိုရင်ကျေးဇူးတော်ရှင်မြတ်စွာဘုရားဒီတတ်တော်ထင်ရှားမရှိတော့ဘူးသို့သောကျမတို့တရားထုတ်တဲ့အခါမှာပဲဖြစ်ဖြစ်အခုတရားတွေကိုသင်ယူနေတဲ့အချိန်မှာပဲဖြစ်ဖြစ်ကျမတို့ဥခိုက်ရမှာကိုယ်ဆရာတွေမကောက်ဘယ်သူ့ကိုဥခိုက်ရမလဲအားလုံးသောဆရာတို့ရဲ့ဆရာဖြစ်တဲ့မြတ်စွာဘုရားကိုကျမတို့ကတရားတို့ရဲ့ပိုင်ရှင်မြတ်စွာဘုရားကိုအမြဲတမ်းဥခိုက်ရမလားမထိုက်ရဘူးဒါကြောင့်ကျမတို့သင်တန်းစရင်လေဟဲ့လားတန်ဃာတော်တွေဘယ်လောက်ပဲရှိနေအောင်တော့မြတ်စွာဘုရားကိုဥခိုက်မယ်ပြီးရင်တန်ဃာတော်တွေဥခိုက်မယ်ပြီးတော့မှကိုယ်ဆရာမိဘစသည်ဖြင့်သွားကြမယ်ဟုတ်ပြီနော်အခုလဲဒါကြောင့်နဲ့ကမ္မဋ္ဌာန်းယူရနိုင်နံပါတ်1မြတ်စွာဘုရားနံပါတ်2ကမ္မဋ္ဌာန်းဆရာထံမိမိကိုယ်ကိုအနှင်းရမယ်ဒီအချက်တွေကသိရမယ်နံပါတ်3အချက်အနေနဲ့ဒီ1 2 3ခွဲသွားတာသူ့ရဲ့ fact ကိုပါသိခြင်းလို့ဒီပေါ်မှာမူတည်ပြီးတော့ပြန်ပြီးတော့ချဲ့အောင်ပါဟုတ်ပြီနော်ဒါကြောင့်နံပါတ်3ပြည့်စုံကောင်းမြတ်သောအလိုပြည့်စုံကောင်းမြတ်သောနှလုံးသွင်းခြင်းရှိသည်ဖြစ်၍ပြီးလိုင်းထားလိုက်တော့ကမ္မထံကိုတောင်းအပ်၏ဒါဆိုရင်ကမ္မထံမယူခင်မှာဘာလုပ်ရမလဲဆိုရင်ဟလာကမ္မထံယူရမယ့်ပုဂ္ဂိုလ်အဆက်ဆက်နဲ့မတူတော့ဘူးနော်ပုဂ္ဂိုလ်အဆက်ဆက်ကထားလိုက်အဲ့ပုဂ္ဂိုလ်အဆက်ဆက်မှာကလျာဏမိတ်္တဂုံကြီးတွေလည်းပြီးသွားပြီအခုကမ္မထံယူခံနီးမှာတရားအထုတ်ခံနည်းကိုဆိုလိုနေတာပါနော်တရားအထုတ်ခံနည်းမှာကိုနဲ့သိနေရတဲ့ကမ္မထံတစ်ခုကိုဆရာပေးတော့မလားမပေးတော့ဘူးလားဆရာထံကမယူခင်မှာတရားတို့ရဲ့ပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားတနည်းအားဖြင့်တန္တရာဝဆင်းရဲကနေလွတ်ထက်ကြောင်းနီလန်းကောင်းကိုရှာ၍ကိုယ်တိုင်ဆရာထံကနေအကူအညီမပါပဲရှာပြီးတော့ကိုယ်တိုင်လည်းဒီနီလန်းနေကျင့်ကြံပြီးတော့တန္တရာခရီးခဲကနေပြီးတော့ပရိသန်တွေအိုနာသေးကအကုန်လွတ်သွားပြီးတော့မိမိလွတ်တယ်လို့အားလုံးကိုလည်းလွတ်စေရမယ်ဆိုတဲ့ကြီးမားသောမဟာကရုဏာနဲ့ထားခဲ့တဲ့တရားတို့ရဲ့ပိုင်ရှင်မြတ်စွာဘုရားထံအနမ်းမယ်ပြီးရင်မြတ်စွာဘုရားညွှန်ကြားခဲ့တဲ့တရားတော်တွေကိုမိမိစဲနဲ့တင့်တော်တဲ့ကမ္မထမ်းတွေကိုမြတ်စွာဘုရားရဲ့ကိုယ်စားလမ်းညွှန်ပြသပေးမဲ့ဆရာရှိမယ်အဲ့ဒီဆရာကိုလည်းမိမိရဲ့ကိုယ်နဲ့အသက်ကိုငဲ့ကွက်ခြင်းမရှိအောင်အနံ့ထားရမယ်အနံ့ထားပြီဆိုတဲ့အတွက်ကြောင့်မိမိတဘဝတာမိမိပြုခဲ့တဲ့မတိလားမလဲဒဝေဘိမာတိပြုခဲ့တဲ့ကံတရားကြောင့်မိမိရထားတဲ့ယုံ nant ဓမ္မဒီခန္ဓာကိုယ်ကြီးသည်ကိုယ်ပိုင်မဟုတ်တော့ဘူးနေမို့ဆိုရင်ဒီအချိန်မှာငါခန္ဓာကိုယ်ကြီးပဲငါယုတ်ခဲဆိုပြီးတော့ဒီမှာအစွဲကက်လိုက်တာနဲ့အစွဲဆိုတဲ့မင်းကလောဘပဲဟုတ်လားလောဘဖြစ်လိုက်တာနဲ့ကိုယ့်ရဲ့အသက်ခန္ဓာယုံ nant ခန္ဓာကိုထိကားတော့မယ့်အခြေအနေကြုံလာရင်အဲ့ဒီမှာတက်ဒေါသတော်၎င်းကြာဒေါသတော်၎င်းထွက်တော့မယ်ဆက်မယ်ဆိုရင်ဒီနေရာမှာဒါဒီကိုယ်ပိုင်မဟုတ်တာကိုအမှန်မမြင်နဲ့မောဟလက်ချက်ကိုပါမပါအဓိကပထမဆုံးစဝေမှာငါခန္ဓာကိုငါယုတ်ငါနံဆိုတဲ့အတိလေးကဝင်လာရင်အစွဲတဏှာဝင်လာပြီ
ဝင်လာရင်နောက်ဆက်တွဲမှာဒါသည်ကိလေသာဝင်လာပြီဆိုရင်လှုပ်တဲ့ကံမှန်သမျှသည်မှားတော့မယ်ဘဝခန္ဓာလွတ်အောင်ကြိုးစားရင်းနဲ့ဘဝခန္ဓာတွေကိုပြန်ပြီးတော့ရှင်းစေမဲ့ကံသင်္ခါရတွေပြုမိရတာဖြစ်တော့မှာဖြစ်တဲ့အတွက်ဒီဘဝခန္ဓာကလွတ်မြောက်ဖို့ဆိုတာအစွဲကိလေသာကိုပယ်ရမလားမပယ်ရဘူးလားဒါကြောင့်အစွဲကိလေသာပယ်ဖို့ရနံပါတ်1မိမိရဲ့ယုံ nant ခန္ဓာကိုဖျားမှုရှိသောကမ္မထံဆရာထံအနှင်းလိုက်ရမယ်အနှင်းပြီးလို့ရှိရင်ပြည့်စုံကောင်းမြတ်သောအလိုဆိုတာတန်တရားဝဆင်းရဲကလွတ်မြောက်လိုတာပဲဖြစ်ရမယ်ဟုတ်ပြီနော်တခြားအလိုဒီပြည့်စုံကောင်းမြတ်တယ်လို့ပြောလို့မရဘူးဟုတ်ကလားဘဝတန်တရားမှာပြည့်စုံကောင်းမြတ်တဲ့အလိုဆိုတန်တရားဝဆင်းရဲကအပီးလွတ်သွားတဲ့ဘဝဖြစ်ရမလားမဖြစ်ရဘူးလားအပီးလွတ်တယ်ဆိုရဲဒီတရားထုတ်တဲ့ကကိုယ်ရည်ရွယ်ချက်သည်ကိလေသာမှန်သမျှကိုအကုန်ပယ်နိုင်စွမ်းရှိတဲ့အရဟတမေအရဟတကိုပိုင်ရှင်ယဟန္တာအထိရည်ရွယ်ရမလားမရည်ရွယ်ရဘူးလားရည်ရွယ်ထားရမယ်ဒါပေမဲ့ယဟန္တာဖြစ်ဖို့ပထမဆုံးခြေလမ်းကပုထုဇဉ်ဘဝကလွတ်မြောက်ပြီးတော့အရိယာသောတာပန်ဖြစ်ဖို့လိုလားမလိုဘူးလားဒါကြောင့်အဲ့ဒီသောတာပန်မှာပယ်ရမယ်ကိလေသာအစွဲကိလေသာဖြစ်တဲ့ဒိဋ္ဌိပြီးယရဏသုံးပါးကံကံဤကျိုးပေါ်မှာယုံမှတန်တရားဖြစ်တဲ့ဝိသိကိစ္စဒါကြောင့်အယူမှားအစွဲမှားနဲ့ဟလာတန်တရားကိုပယ်ရမှာမဟုတ်ဘူးလားအဲ့ဒီကမှတက်ဆင့်ဆက်ပြီးတော့လှမ်းသွားမယ်ခြေလန်းတိုင်းဒီတက်ဆင့်လက်ဆင့်မြင့်လာပြီးတော့ကိုယ်တန်တန်မှာနောက်ဆုံးကိလေသာမှန်သမျှမကြံတော့တဲ့ဘဝအထိသွားရမလားမသွားဒါဟိုသားလေးရည်ရွယ်ရမယ်ဘဝကူကောင်းဖို့နောင်တုဂတိဘဝကောင်းရောက်ဖို့ဒီဘဝမှာဘာစည်းစိမ်ဘာတွေရဖို့ဆိုရင်အဲ့ဒါပြည့်စုံကောင်းမြတ်သောအလိုလုံးဝမဟုတ်ဘူးဒါကြောင့်နံပါတ်3ပြည့်စုံကောင်းမြတ်သောအလိုပြည့်စုံကောင်းမြတ်သောနှလုံးသွင်းခြင်းရှိပြီးတော့ဆိုတဲ့ဒါတနည်းအားဖြင့်ပြောရင်ယောနိတော်ထားခိုင်းလိုက်တာပဲဟုတ်ပြီနော်ပြီးရင်ဘာလုပ်ရမလဲကမ္မထံကိုတောင်းယူအပ်၏ဆိုပြီးတော့ကမ္မထံရယူပုံနဲ့ပတ်သက်ပြီးတော့အချက်3ချက်တွေ့ရလိမ့်မယ်ဒါကြောင့်နံပါတ်1မြတ်စွာဘုရားဆိုပြီးတော့ပြပြီးတော့နှင့်လို့ပြောပေမဲ့ဒီနေရာမှာမြတ်စွာဘုရားထံဘာလုပ်ရမလဲမိမိကိုယ်ကိုအနှင်းမှာအောက်ကနံပါတ်2အပိုက်မှာထံမိမိကိုယ်ကိုအနှင်းပြီဆိုတာမြတ်စွာဘုရားဆိုတဲ့နံပါတ်1အချက်မှာထည့်ရမလားမထည့်ရဘူးဒါကြောင့်နံပါတ်1မြတ်စွာဘုရားထံမှာလည်းမိမိကိုယ်ကိုအနှင်းရမယ်နံပါတ်2ကမ္မထံဆရာထံမှာလည်းမိမိကိုယ်ကိုအနှင်းရမယ်ကမ္မထံဆရာချင်းတော့ယောဂီတိုင်းတူခြင်းမတူမှာပေါ့သို့တော်မြတ်စွာဘုရားကတော့အကုန်လုံးအတွက်တူမတူအားလုံးရဲ့ဆရာကိုပေးမဲ့ကမ္မထံပေးမဲ့ဆရာရဲ့ဆရာကိုယ်တိုင်လည်းမြတ်စွာဘုရားပဲမဟုတ်ဘူးလားအဲ့ဒီလိုမြင်ရမယ်ဒါကြောင့်နံပါတ်1မြတ်စွာဘုရားထံမိမိကိုအနှင်းပုံနဲ့ပတ်သက်ပြီးတော့စာမျက်နှာ121မှာပြန်ချဲ့ပြတယ်အဲကြောင့်အဲ့ဒီခေါင်းစဉ်လေးလည်းလိုင်းပြန်ထားထားနံပါတ်1မြတ်စွာဘုရားမိမိကိုယ်ကိုအနှင်းပုံဆိုတာဒီ65နဲ့69မှာမေးသွားတယ်ဘလို့အနှင်းရမလဲလို့ပြောရင်ဘုန်းတော်ကြီးတော်မြတ်စွာဘုရားတပည့်တော်သည်ဤအတ္တဘောကိုအရှင်ဘုရားတို့အားစွတ်လွတ်လူတန်းမှာဤဆိုပြီးတော့မြတ်စွာဘုရားအားမိမိကိုယ်ကိုအနှင်းရမယ်ဒီတိုင်းဣတိပိပိဆိုစရာတော့မလိုဘူးကိုနားလေတယ်လို့ပေါ့နော်ဤအတ္တဘောကိုဆိုတဲ့စာယုံနာနှစ်ပါးခန္ဓာ၅ပါးကိုလို့ဆိုရင်ရောဘုရားတပည့်တော်ယုံနာနှစ်ပါးကိုအရှင်ဘုရားတို့အားစွတ်လူပါဤဆိုတဲ့အတွက်ကြောင့်ပိုင်ရဲ့လားဒါကြောင့်အဲ့ဒီမှာကိုဆိုတတ်တယ်လို့ဆိုလို့ရတယ်ဘုန်းတော်ကြီးတော်မြတ်စွာဘုရားတပည့်တော်သည်ဘုရားတပည့်တော်ဤယုံနာနှစ်ပါးဒါမှမဟုတ်ရင်ခန္ဓာ၅ပါးကိုသာသနာ့ကျိုးအဖြစ်အပိတိုင်ဆွန်လွတ်လူတန်းမှာဤလို့ဆိုရင်ရောမရဘူးလားဒါမှမဟုတ်ရင်အပိတိုင်တိလည်းမဆိုနိုင်သေးဘူးသာသနာ့ကျိုးတိမဆိုနိုင်ရင်လည်းဒီတရားအားထုတ်နေတဲ့အတော်အတွင်းဆွန်လွတ်လူတန်းမှာဤဆိုရင်အဲ့ဒီအချိန်ကစပြီးတော့ကိုယ့်ရဲ့ယုံနာဒီကိုမပိုင်တော့ဘူးဟုတ်ပြီနော်သူများတွေလာပြီးတော့မမြင်အပ်တဲ့ပုဂ္ဂိုလ်တ attva တွေတော့၎င်းမြင်အပ်တဲ့ပုဂ္ဂိုလ်တွေတော့၎င်းလာထိပါနေရင်လေဒီခန္ဓာကိုယ်သည်ကိုယ်ပိုင်မဟုတ်တော့ဘူးဟုတ်ပြီနော်ဗုဒ္ဓနာဥဒိဋ္ဌစတုံနံပစ္စယနံငါတက္ကကေနစီအန္တရာယောဂတုံတထမေဟောတုဆိုတဲ့အတိုင်းပဲမြတ်စွာဘုရားကိုရည်မှန်းပြီးတော့လူတန်းထားတဲ့ပစ္စည်းဥစ္စာပစ္စည်း၄ပါးတို့သည်စတုံနံပစ္စယနံမြတ်စွာဘုရားအတွက်ရည်မှန်းထားတဲ့ပစ္စည်း၄ပါးတို့သည်ဘယ်သူတဦးတယောက်ကမှမဖြစ်စေနိုင်ဘူးဟုတ်ပြီနော်ဒါကြောင့်မိမိရဲ့ယုံနာနှစ်ပါးခန္ဓာ၅ပါးကိုဖျားကိုအနှင်းလိုက်တယ်ဆိုရတာဒီကိုယ်ပိုင်မဟုတ်တော့တဲ့အတွက်ဖျားပိုင်ဖြစ်သွားပြီဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားကိုရည်မှန်းထားတဲ့ပစ္စည်းဥစ္စာကိုဘယ်ပုဂ္ဂိုလ်ဘယ်တ attva မှထိပါလို့မရဘူးဆိုတဲ့အတွက်ဘာအန္တရာယ်မှလည်းမကြရောက်နိုင်တော့ဘာကြောင့်လဲအခုတရားသွားအထုတ်တာပြည့်စုံကောင်းမြတ်တဲ့အလိုဆိုတဲ့ကဘာကိုပဲခြင်းတာကိလေသာကိုပယ်ရမှာဟုတ်လားဘဝတန်တရားကနေအပီးလွတ်သွားဖို့ဆိုတာ
ကိလေသာခြံရံတဲ့ကိလေသာအရင်ခံတဲ့အဝိဇ္ဇာဆိုတာလည်းကိလေသာပဲတဏှာဆိုတာလည်းကိလေသာပဲအဝိဇ္ဇာခြံရံတဏှာအရင်ခံတဲ့ကံသင်္ခါရတွေလုံနေသေးတဲ့၍ပဋိသန္ဓေဇာတိတွေဖြစ်စေမလားမဖြစ်စေဘူးလားဇာတိဖြစ်ဇာတိဖြစ်เสียဇရာမရဏသောကပရိဒေဝစသည်ဖြင့်အကုန်တောက်လျှောက်သွားတော့မယ်အဲ့မှာပိယေဟိတွေအပိယေဟိတွေဒါတွေအကုန်လုံးလဲဘယ်ကစလဲလို့ပြောရင်အရင်ခံဒီဇာတိကစလာဒါဆိုဇာတိကိုဖြစ်စေတဲ့အကြောင်းတရားတွေကံသင်္ခါရပေါ့ဆိုပြီးကံသင်္ခါရကိုပယ်ရမှာမဟုတ်ဘူးအဓိကဘယ်လိုကံမျိုးသားလေပဋိသန္ဓေကိုအကျိုးပေးလဲလို့ပြောကိလေသာအရင်ခံကိလေသာခြံရံရင်သာဒီကံဒီသာပေးတဲ့အတွက်အခုကျမတို့စာတင်တာဒီဘာကြီးဖြစ်ပါစေညာကြီးဖြစ်ပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဆိုရင်ဒါကိလေသာခြံရံဒါဒီအကျိုးပေးအောင်မှာဒါကြောင့်ဘာလို့မှစိတ်ထဲမှာမညွတ်ဖဲနဲ့ကိုလုတ်သမျှဟလာကုသိုလ်ကောင်းမှုလုပ်ငန်းမှန်သမျှတို့သည်ကိလေသာကိုအမြင့်ပြတ်ပယ်နိုင်သောမဲ့ညံအတွက်သာထောက်ပံ့ဖြစ်ပါစေဆိုတဲ့မဲ့ညံဒီဟုသောဘောဓိကိုရည်ရွယ်ပြီးတော့သာလုပ်ရမလားမလုပ်ရဘူးလားဒါဆိုရင်ကိလေသာကိုပယ်ဖို့ဖြစ်တဲ့အတွက်ကြောင့်အာတဝတွေကိုခရကုံဖို့ဖြစ်တဲ့ကြောင့်ဣဒံလေးပုံညံအာတဝခရဆိုပြီးတော့ဆုတောင်းခိုင်းနေတာရည်ရွယ်ချက်တွေထားခိုင်းတာဒီကိလေသာကိုပယ်တတ်ဖို့ရည်ရွယ်ချက်ပဲဟုတ်ရမလားမဟုတ်ရဘူးလားဒါဆိုကိလေသာကိုပယ်ဖို့ဆိုတဲ့အတွက်ကြောင့်မာရဆိုတဲ့အနှောက်အယှက်ထဲမှာအရင်ကပဓာနာမာရဒီကိလေသာမှန်တယ်ကိလေသာမှန်ဒီကိုယ့်ရဲ့ဘဝကိုယ့်ဘက်အချမ်းဘက်ကပြင်ပလို့မပြောအစ္ဆဒဘိုင်းမှာအရေးကြီးဆုံးသောပဓာနာကိလေသာမှန်ကိုပယ်နိုင်မှအဘိသင်္ခါရမှန်ဆိုတဲ့ကံသင်္ခါရကိုပယ်နိုင်မယ်အဘိသင်္ခါရမှန်ကိုပယ်နိုင်မှခန္ဓာမှန်ဆိုတာတွေမရှိတော့ဘူးဇာတိမရှိတော့ဘူးခန္ဓာမှန်မရှိရင်မြစ္စုဆိုတဲ့တေခြင်းအောင်လွတ်မလွတ်ဒါဆိုကိုယ်အစ္ဆဒနဲ့ဆိုင်တဲ့မာနအနှောက်အယှက်ဒီကိလေသာမှန်အဘိသင်္ခါရမှန်ခန္ဓာမှန်မြစ္စုမှန်ဆိုတတ္တဝါတိုင်းဘာမလို့ခြင်းကြဘူးဆိုမသိခြင်းကြဘူးဒါလွယ်ပြောရင်အရင်မမြင်မဲနဲ့အကျိုးမြင်တာမသိခြင်းကြဘူးမသိခြင်းရင်ဘာမလုပ်နဲ့လဲသေယုံ nant ခန္ဓာတွေဇာတိတွေမဖြစ်စေနဲ့ပေါ့ဇာတိမဖြစ်အောင်ဘာမလုပ်အောင်လဲကံသင်္ခါရမလုပ်နဲ့ဆိုပြီးတော့တချို့ကကံတွေကိုပဲပယ်ကြတယ်ကံကိုပယ်ပြီးတော့ကံဆိုတာအကျိုးမရှိပါဘူးနောင်ဘဝလည်းမရှိဆိုအယူတွေလွဲကုန်လားမလွဲဘူးလားဒါကြောင့်မြတ်စွာဘုရားတို့ဆိုတာရှင်သေမင်းဥပမာလိုပဲတဲ့ရှင်သေမင်းတို့သည်ရှင်းတော့ကတော့ပြောကြတာကဟလာမြေခွေးလို့ပြောကြတယ်ပေါ့မြေခွေးဆိုတာခွေးနဲ့တူတူပါပဲဟုတ်ပြီနော်ရှင်သေမင်းနဲ့မြေခွေးရဲ့ထူးခြားချက်ရှင်သေမင်းကိုခဲနဲ့ပေါက်ရင်တဲ့ရှင်သေမင်းကလေအဲ့ဒီခဲကိုလိုက်မကိုက်ဘူးခဲပေါက်တဲ့သူကိုပဲရှာဖွေလိုက်ပြီးတော့အဲ့ခဲပေါက်တဲ့သူခြေမုံလိုက်တော့နောက်ထပ်ခဲတစ်လုံးလာမလာတော့ခွေးတို့ကြတော့သူ့ခဲနဲ့သွားပေါက်ခဲပေါက်တဲ့သူကို तू อ่ะမမြင်ရဘူးနော်ဒါပေမဲ့အဲ့ပေါက်တဲ့ခဲကိုပဲ तू လိုက်ကြိုက်တယ်တဲ့ခဲပေါက်တဲ့သူကိုမရှာထားတဲ့အတွက်ဒီခဲတစ်လုံးကိုသွားကြိုက်သွားလိုက်ပြီးတော့ဟာအဲ့ဒီဟာကိုသုံးလို့တဲ့အချိန်မှာနောက်ထပ်ခဲတစ်လုံးကြမကြအဲ့တော့ခဲလုံးပေါင်းများစွာနဲ့တွေ့တယ်အဲ့ဒါဒီမြေခွေးတို့ရဲ့အလုတ်ခွေးတို့ရဲ့အလုတ်တဲ့အဲ့ဒါဒီသာသနာပအချိန်မှာရောမြတ်စွာဘုရားတို့လက်ထက်တော်မှာရောရှိတဲ့သာသနာပအယူရှိတဲ့တိဋ္ဌိတို့ဒီတိုင်းပဲတဲ့အကြောင်းကိုမရှာဘူးအကျိုးကိုသာရှာ၍အကျိုးကိုပယ်တတ်ကြတယ်ဖရာတို့မိသည်အလောင်းတော်ဘဝတည်းကအကြောင်းကိုသာရှာ၍ချေမုန်းတတ်တဲ့အလေးရှိတယ်ဒါဆိုရင်ပရိသန္တိအိုနာသေးကလွတ်ချင်ပါတယ်ဆိုရင်ဘဝခန္ဓာကြီးကိုပယ်ပြတ်ရမှာမဟုတ်တချို့ကခန္ဓာပြတ်ရင်ပြတ်တယ်လို့ယူဆလားမယူဆဘူးဘဝခန္ဓာကိုပယ်တတ်ရမှာမဟုတ်တချို့ကကံကိုပယ်ရမယ်ထင်ပြီးတော့ကံနေမဖြစ်အောင်နေကြပြန်ကံကိုလည်းပယ်ရမှာမဟုတ်အရင်ကံအကြောင်းရင်းကကိလေသာပဲဒါကြောင့်ဘာပဲလုပ်လို့ကိုယ်တန်တန်မှာမကောင်းမှုကိလေသာမဖြစ်ဖို့ဒီကိုယ့်ရဲ့ target ဖြစ်နေရတယ်ဟုတ်ပြီနော်အကုသိုလ်ကိုလုံးဝမဖြစ်စေရဘူးအတတ်နိုင်ဆုံးကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံရုပ်စွာဆုံးမနောကံလေးမှာတော့မှအကုသိုလ်မဖြစ်အောင်ကိုယ်စိတ်ကလေးကိုလုံအောင်ထိန်းနိုင်ရင်ဝစီကံကာယကံဆက်ဖြစ်เสียပါမှာမရှိဘူးဒါကြောင့်ပယ်တတ်ရမှာသည်ဓမ္မမိတ်ဆွေများခန္ဓာကြီးတွေဇာတိတွေကိုပယ်ရမှာမဟုတ်ကံတွေကိုပယ်ရမှာမဟုတ်ကိလေသာကိုပယ်ရမယ်ဒါသဘောပေါက်ရမယ်ဟုတ်ပြီနော်ဒါကြောင့်ဘာလို့ကိလေသာမဖြစ်ဖို့အဓိကထားရမလားမထားဘူးဒါပေမဲ့တဲ့ကာမဘုံထဲမှာနေကြတဲ့တတ္တဝါတို့သည်ကာမအာယုံကိုကြိုက်မကြိုက်ကာမအာယုံမှန်သမျှတို့သည်တနည်းအားဖြင့်ဝိထုကာမအခြေခံကာမလို့သုံးတယ်အဲ့ဒီဝိထုကာမတို့မှာတတ္တိရှိတယ်အဲ့ဒီတတ္တိဒီဂုဏဂုံပဲဝိထုကာမတို့ရဲ့ဂုံကိုပြောပါအာယုံ၅ပါးပေါ့အာယုံ၅ပါးတို့ရဲ့စွမ်းရည်တတ္တိကိုပြောပါဆိုရင်ကိလေသာကိုဖြစ်စေနိုင်တဲ့စွမ်းရည်ရှိမရှိရှိနေတယ်အစင်းအတန်အနံ့အရသာအတွေ့အထိတို့မှန်သမျှသည်ကိလေသာကိုဖြစ်စေနိုင်တဲ့စွမ်းရည်ဒီဂရီအပြည့်ရှိမရှိအစင်းကိုကြည့်၍လောဘဖြစ်နိုင်တယ်အစင်းကိုကြည့်၍ဒေါသဖြစ်နိုင်တယ်
အစင်းကိုကြည့်ပြီးမာနဒိဋ္ဌိရောအစင်းကိုကြည့်ပြီးအိတ်တာမစ္စရိယတွေရောအစင်းကိုကြည့်ပြီးတော့ဌိနမိတ်တာတွေရောအကုသိုလ်စေတသိက်14ပါးလုံးသည်အာယုံပေါ်မှာမူတည်၍အဲ့ဒီထဲကပေါ်လွင်ထင်ရှားနေတဲ့ကိလေသာဆိုတဲ့စိတ်ညစ်ကြေးထိုက်တာလဲ14ပါးတွေက10ပါးအဲ့ဒီထဲမှာအားကြီးတဲ့ကိလေသာလို့ပြောရင်အဲ့10ပါးတွေက9ပါးဟုတ်သလားဒါကြောင့်အနုတ္တယကိလေသာဆိုတာတတ္တဝါတို့ရဲ့တဏ္ဍာအစဉ်မှာမဲ့နဲ့မပယ်သေးသေးကိန်းဝတ်လားမကိန်းဝတ်ဘူးလားဆံရအကြောင်းနဲ့မတွေ့ငြိမ်ဆံရအကြောင်းနဲ့တွေ့ထကြွလာတဲ့ကိလေသာကိုအနုတ္တယလို့သုံးတော့အဲ့ဒီဆံရအကြောင်းဒီမဟကုတ်အာယုံပညာအာယုံနေနိဗ္ဗာန်ဆိုတဲ့အာယုံနေဟုတ်ရဲ့လားလောကုတ္တရာအာယုံလုံးဝမဟုတ်ကာမအာယုံနေရွယ်ကာမအာယုံနေနဲ့ကြုံတိုင်းသာလင်ဒါတွေဒီကိလေသာကိုတိုးပွားစေလားမပွားစေလားဒါဆိုရင်အာယုံတို့ရဲ့အစဉ်အတန်အနံ့ရတာအတွေ့အထိဆိုတော့ကာမအာယုံတို့ရဲ့ဂုဏစွမ်းရည်ဂုဏ်ကိုပြောပါဆိုရင်ကိလေသာကိုဖြစ်စေနိုင်တဲ့ကိလေသာဆိုတာအကုသိုလ်စေတသိက်အကုသိုလ်စေတသိက်ဆိုတာအကုသိုလ်စိတ်မှာရှင်းမရှင်းအကုသိုလ်စိတ်ဆိုတာကာမစိတ်54တဲ့ပါမပါဒါဆိုရင်ကိလေသာဆိုတာလဲကာမပဲမဟုတ်ဘူးလားဝိတုကာမသည်ကိလေသာကာမကိုဖြစ်စေနိုင်သောဂုဏဂုဏ်ရှိမရှိဒါကြောင့်ဝိတုအာယုံကာမဂုဏ်လို့သုံးရလားမသုံးရအောင်ဝိတုအာယုံကာမဂုဏ်တို့သည်ဘာကိုဖြစ်စေကိလေသာကိုဖြစ်စေတယ်ဆိုပြီးတော့ကိလေသာကိုပယ်ရမှာကိုမပယ်ဘဲနဲ့အာယုံတွေကိုပယ်ကြပြန်နေတဲ့ဟုတ်တယ်နော်သဘောပေါက်သလားတွေ့ပဲနဲ့ဘာလို့ကြလဲဆိုရင်ကံတွေကိုပဲသပယ်ကြတာရောမရှိဘူးလားဒါကြောင့်သူ့ရဲ့ဒီဂရီအဆင့်ကကိလေသာကိုပယ်ရမယ်ဟုတ်ပြီနော်ဒါကြောင့်ကိလေသာဆိုတာကာမနယ်ဖြစ်တဲ့အတွက်ကြောင့်ကာမအာယုန်တွေကိုကြိုက်တဲ့ကာမဘုံသားတို့သည်ကိလေသာတွေများကြတဲ့အတွက်ကာမ7ဘုံဆိုတာကာမအာယုန်ကြိုက်တဲ့တတ္တဝါတွေနေကြတာဖြစ်တဲ့အတွက်ကြောင့်ကိလေသာအလွန်ထူလားမထူလားကာမ7ဘုံမှာအပယ်4ဘုံသားအထူဆုံးပြီးရင်လူသည်ဒုတိယမျက်စိမှထူတာပေါ့ဟုတ်ပြီနော်ပြီးရင်နဲပါတာထူတော့ထူတယ်အများဆုံးအနေနဲ့မဟုတ်ပဲနဲ့နဲပါတာလေနတ်တွေရောထူမထူကြတဲ့အတွက်ကြောင့်ကာမ7ဘုံသားမှန်သမျှတို့သည်ဝိတုအာယုံကာမဂုဏ်တွေကြိုက်တဲ့အတွက်ကိလေသာကာမထူပြောမပြောဒါကြောင့်နဲ့ဗြဟ္မာတွေကြတော့ဝိတုအာယုံကာမဂုဏ်နဲကမှာရူပါယုံနဲ့တတ္တယုံကိုဖျားဖူးရံနဲ့တရားနိုင်ရန်အလို့ငါအရူပဗြဟ္မာကြတော့ဘယ်ဝိတုအာယုံကာမဂုဏ်မှမနှစ်သက်တော့ဆက်စုပ်ယွန်ရှာလားမယွန်ရှာဘူးလားအဲ့တော့တဖြည်းဖြည်းချင်းပယ်သွားလေအာယုန်တွေကိုခွာလေအာယုန်တို့ရဲ့စွမ်းရည်တတ္တိကာမဂုဏ်တို့ဒီကိလေသာကိုဖြစ်စေတဲ့အတွက်ကိလေသာကိုပယ်လေမဟုတ်ဘူးလားဒါကြောင့်ကျမတို့၅ပါးသီလကနေပြီးတော့ဥပဝတ္တထဥပောတ္တထသီလဆိုရင်ဝိတုအာယုန်ကာမဂုဏ်တွေကနေခိတ္တခဏယုံထွက်တဲ့အလေးကိုလောက်ရလားမလောက်ရဘူးလားလောက်ရတယ်အခုကျမတို့တရားတွေလာနာတယ်တရားတွေလာတင်တာလဲဝိတုအာယုန်ကာမဂုဏ်ကနေယုံထွက်ရလားမယုံထွက်ရဘာလို့မဖြစ်စေခြင်းလို့လဲဆိုကိလေသာကာမကိုမဖြစ်စေပယ်တတ်ရမှာကိလေသာကာမဒါကြောင့်နဲ့ဒီကာမဘုံကနေပြီးတော့တတ္တဝါတွေဝိတုအာယုန်ကာမဂုဏ်တွေကိုမခံစားဘဲနဲ့ခိတ္တခွာ၍ကိလေသာကာမမဖြစ်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ကိုတဲ့ကာမ7ဘုံမှာအမြင့်ဆုံးဘုံကိုပြောကာမ7ဘုံမှာအမြင့်ဆုံးဘုံကိုပြောနေဝတင်ညာမဟုတ်လားဘာကောင်းညင်တာလဲကာမ7ဘုံမှာအမြင့်ဆုံးဘုံပရဏိမိတဝတ္တဝတိဘုံပရဏိမိတဝတ္တဝတိဘုံမှာလေကိလေသာကာမတွေပဲအင်မတန်ကြိုက်ပြီးတော့အဲ့ဒီမှာစိုးသွမ်းနေတဲ့နတ်တဘုံကြီးမရှိဘူးလားဘူးလဲမနတ်အဲ့ဒီမနတ်ကသူ့အပင်းသိင်းနေဒီကာမ7ဘုံကတတ္တဝါတွေမှန်သမျှသူ့ရဲ့လက်အောင်ငယ်သားလို့သူကစိတ်ကြီးဝင်နေတာတကယ်တော့ပရဏိမိတဝတ္တဝတိရဲ့နာမည်ကြီးလုံးဝမဟုတ်ဘူးဒါကြောင့်အဲ့ဒီမနတ်ကြီးနဲ့သူ့နဲ့စိတ်တူကိုယ်တူအပေါင်းပေါ်တို့ဒီကိလေသာကာမတွေနဲ့ဝိတုအာယုကာမဂုဏ်တွေကိုနှစ်ချိုင်နေတဲ့တတ္တဝါတိုင်းသူတို့ဘက်တော်သားကိလေသာကာမတွေမဖြစ်အောင်ဝိတုအာယုကာမဂုဏ်ကနေယုံထွက်၍ကိလေသာကာမကိုပယ်ဖို့ကြိုးစားသောပုဂ္ဂိုလ်တိုင်းကိုသူတို့နယ်ကနေလွတ်ထွက်သွားမှကြောက်တဲ့အတွက်မြတ်စွာဘုရားအလောင်းတော်တိဋ္ဌထမင်းသားစတောထွက်ဖို့ကြံနေတာတားလားမတားဘူးလားကာမဂုဏ်ထိနဲ့စီးစိမ်ကို73နှစ်လုံးနန်းဆန်နေတော့ကမန္တကြီးကလည်းသူ့ရဲ့အတူတူပဲဆိုပြီးတော့ဘာမှမနှောက်ယှက်ခဲ့ဘူးစတောထွက်တဲ့ကနှောက်ယှက်လိုက်တဲ့အနှောက်ယှက်ဟုတ်တယ်လားဖျားဖြစ်ပြီးတော့နောက်ဆုံးပြိဋိဘံဆံမချင်းလဲလိုက်နှောက်ယှက်လားမရှက်ဘူးလားဖျားပြိဋိဘံဆံမမယ်လို့ဝန်ခံဂရိပြုပြီးတော့အာယုသင်္ခါရအသက်ကိုအားပေးတဲ့ဖလားသမဘက်ကိုလွှတ်လိုက်တဲ့အချိန်ကစပြီးတော့မှ तू ကလည်း
သူကိစ္စပြီးသွားတာမဟုတ်လားဆိုလိုနေတာအဲ့ဒီလိုဝိထုအာယုကာမဂုဏ်ကရုံးထွက်နေတဲ့ပုဂ္ဂိုလ်တိုင်းကိုလေဒေဝဗုဒ္ဓမန်ဆိုတဲ့မာရကြီးအောင်မနှောက်ယှက်ဘူးလားနှောက်ယှက်တယ်ဒါဆိုရင်မန်၅ပါးမှာဒေဝဗုဒ္ဓမန်ဆိုတာအပြစ်မှန်ဟုတ်ပြီနော်အပြစ်မှန်တဲ့အတွေးမှန်ကအရေးကြီးမကြီးအပြစ်မှန်ဆိုတာအာယုံ၅ပါးကိုကြိုက်နေတဲ့ပုဂ္ဂိုလ်မနှောက်ယှက်အာယုံ၅ပါးကရုံးထွက်မှသူကနှောက်ယှက်တယ်မဟုတ်လားဘာကြောင့်လဲကိလေသာကိုတွန်းလှန်မှကြောက်လို့ဒါကြောင့်အကြောင်းနဲ့အကျိုးမှာဝိထုအာယုံဒီအကျိုးတရားအကြောင်းရင်းကကိလေသာကိုတိုးစေတာကိလေသာကိုတိုးစေတာဒီဝိထုအာယုံကာမဂုဏ်ဖြစ်တဲ့အတွက်ကြောင့်ဝိထုအာယုံကာမဂုဏ်ကိုရှောင်နေပြီးတော့ကိုယ့်ဟာကိုအဖော်ကိလေသာနဲ့နေနေရင်လည်းတူတူပဲကျမတို့တရားရိပ်တာဝင်ကြတယ်ဆိုအာယုန်တွေကရုံးမထွက်ရအောင်လားရုံးမထွက်ပေမဲ့ဒီချိန်ဆိုရင်တော့ကိုရီးယားဇာလန်လာမှာပဲဒီချိန်ဆိုတော့ဘသူကဘာလုပ်နေမယ်ဆိုသူကမြင်လို့ရတဲ့ရူပတတ္တခန္ဓာရတ္တဖုတ္တပကလွတ်နေပေမဲ့သူ့ရဲ့ဓမ္မကဓမ္မယုံအနေနဲ့ကဒီအာယုန်နဲ့ဆက်တာပဲပြန်တွေးနေသူဘာအဖော်နဲ့နေနေတာကိလေသာအဖော်နဲ့နေတကယ်ရန်သူဒီကိလေသာကိုပယ်ရမှာဟုတ်ရဲ့လားဒါကြောင့်ရှင်သိမင်းလို့ကျမတို့တွေကဟလားအကြောင်းကိုပယ်မတတ်ထားတဲ့အတွက်ကိလေသာကိုမပယ်တတ်တဲ့နဲ့အာယုံကနေရုံးထွက်ပြီးတော့နေကြပြန်တော့လေအာယုံကိုအစွမ်းကုန်လုံးလိုက်တော့ခုဓမ္မစကြာကံသင်ရမှာကာမဒုက္ခနိကနုယောဂအဖြစ်ကာယုံတွေကရုံးထွက်ပြီးအတင်းချုပ်နေပြီးတော့စားကြရဲနဲ့မစားကြည့်ကြရဲနဲ့မကြည့်ဟုတ်လားလှုပ်ချရဲနဲ့မလှုပ်ပဲနဲ့အတင်းချုပ်ပြီးတော့ခန္ဓာကိုယ်နှိမ့်ဆက်ပြန်တော့လေအစိုးရောက်မရောက်အဲ့ဒီဟာဒီဘယ်တော့မှဟိုဘက်အစိုးရောက်တော့လေဒေါသကိလေသာတိုးပွားတယ်အလိုလိုက်တော့လေလောဘကိလေသာတိုးပွားတယ်လောဘကိလေသာတိုးပွားတဲ့အားလေကိလေသာမှန်မယ်ဒေါသကိလေသာတိုးပွားတဲ့အခြင်းကလည်းမှန်မယ်ဒါကြောင့်ဒီအစွန်းတစ်ခုလုံးရှောင်ရမလားမရှောင်ရအောင်ဒါကြောင့်မစ္စည်းမပရိပဒါဆိုတာဒါကြောင့်ဒီအပိုင်းလေးကိုမြင်ရမယ်အကြောင်းဆိုတာကိုပယ်ရမယ်ဆိုရင်ဘဝတန္တရာအဆက်ဆက်ဓမ္မမိတ်ဆွေများပဋိသန္ဓေအိုနာသေးကလွတ်ထွက်သွားဖို့ဆိုတာဘာပယ်လိုက်ဖို့လဲကိလေသာပယ်ရမယ်ဆိုတာမြင်ရမယ်ဟုတ်ပြီနော်ကိလေသာအရင်ခံတဲ့ကံတာလေဆိုတော့ကိလေသာဆိုတာအကုသိုလ်စေတသိက်အကုသိုလ်စေတသိက်အရင်ခံတဲ့ကံဒီအကုသိုလ်ကံမများဘူးလားသို့တော်အဲ့ဒီအကုသိုလ်ဒီအနုတ္တယအနေနဲ့ပါပြီးကုသိုလ်ရဲ့နောက်မှာမလိုက်ဘူးလားဘယ်ကုသိုလ်ရဲ့နောက်မှာလိုက်လဲဆိုတော့လောကီကုသိုလ်ဆိုသူလိုက်သေးတယ်ဟုတ်လားဒါကြောင့်အကုသိုလ်တို့ဒီဘုံအားဖြင့်ဘဝတိုင်အောင်တရားအားဖြင့်ဂုတ္တရဘုတိုင်အောင်ဟုတ်လားလောကီစိတ်81စေတသိက်50နှစ်ယုံ28ပညာဥဆိုတော့အာယုံ6ပါးကိုအကုသိုလ်ကာမတရားတွေအာယုံပြုမပြုမြင်ကြည့်ရင်သူအာယုံမပြုနိုင်တာရဲရဲကြီးနေတဲ့မိဘုံကြီးကိုဟလာမိခွတ်တန်တွေခဲကြီးကိုချင်းကောင်းရင်ကောင်းနေမနာနိုင်တယ်လို့ပဲဟလာလောကုတ္တရာစိတ်တွေလောကုတ္တရာအာယုံနေတာလေသူအာယုံပြုလို့မရမြင်ကြည့်လိုက်ရင်ဒါကြောင့်ကျမတို့ကုသိုလ်ကံတွေလုပ်နေရင်လေအကုသိုလ်ပါတတ်လားမပါတတ်ဘူးလားလို့ဒါကြောင့်ဒါကိုဉာဏ်နဲ့မြင်ပြီးတော့ကိုယ့်ရဲ့ပြစ်ချက်သည်အကုသိုလ်အာယုန်နေဘဝခန္ဓာပဋိသန္ဓေအိုနာသေးတွေပယ်ပြရမှာမဟုတ်ဘူးဒါကပဋိသန္ဓေရဇာတိရရင်ဇရာမရဏဆိုတာကြုံမလားမကြုံလားဘာလို့အိုလဲဘာကြောင့်နာလဲလို့ပြောရင်ပဋိသန္ဓေဇာတိကြောင့်လို့ပြောရမှာဇာတိကိုပယ်လို့မရဘူးလေပယ်ရမှာကံသင်္ခါရကိုလည်းပယ်ရမှာမဟုတ်ကိလေသာပယ်ရမယ်ဆိုတော့ရှင်သေမင်းတို့အကြောင်းကိုညွှန်ပြတယ်လို့မြတ်စွာဘုရားအလောင်းတော်သည်လေအကြောင်းကိုရှာလိုက်တဲ့အချိန်မှာဟဲတဏလက်သမားအိုယောက်ျားဆိုပြီးတော့လက်တယ်ကိုသွားတွေ့ခဲ့လားမတွေ့ခဲ့လားတွေ့တဲ့အတွက်ကြောင့်ကျမတို့ပြန်ပြီးတော့ညွှန်ပြတဲ့အချိန်မှာပရိသန္တိနေခြင်းအကြောင်း၃ပါးဆိုပြီးကျမတို့ဟောလားမဟောဘူးလားဒါကိုမြင်ကြည့်ရမယ်ကျမတို့ညံနေဆိုဒီလိုမြင်ခွင့်မရတဲ့ကြောင့်ကိလေသာကိုပယ်ရမှာလေဘာလို့အကုသိုလ်ကိလေသာမဖြစ်အောင်ဖြစ်တဲ့အတွက်ကြောင့်နဲ့တရားထုတ်ခံဒီယောဂီတယောက်တည်လေအကုသိုလ်ကိလေသာသည်မိမိရဲ့ခန္ဓာလေးမှာပြန်တွယ်တာရှိတယ်ကိုယ်တရားလေးပေါ်မှာကိုပြန်တွယ်တာမရှိဘူးလားအရှင်နုရုဒ္ဓါတို့ဆိုရင်စัจ java လာတစ်ထောင်ငါကထွင်းဖောက်ပြီးတော့ဒိဗ္ဗစက္ခုအဘိညာဉ်နဲ့တစ်ထိုင်လေးကနေစัจ java လာတစ်ထောင်လုံးကိုအလိုရှိရင်အကုန်ကြည့်လို့ရမရစัจ java လာတစ်ထောင်မှာရှိတဲ့အပယ်လေးပုံကြီးပဲဆိုပြီးသူလှမ်းကြည့်ရင်ရောမရဘူးလားစัจ java လာတစ်ထောင်လုံးမှာရှိတဲ့လူတွေဘယ်လိုနေကြသလဲလူပုံတွေနတ်ပုံတွေနောက်ဆုံးအကုန်လုံးကိုသူကြည့်နိုင်တယ်စွမ်းရှိတဲ့အတွက်ကြောင့်အဲ့ဒီအပေါ်မှာငါဒီဒိဗ္ဗစက္ခုအဘိညာဉ်ပိုင်းရှင်မှာဆိုပြီးတာယာတာလေးဒီပင်လင်ဓမ္မပေါ်မှာကိလေသာဝင်နေတာမဟုတ်ဘူးလားဒါဆိုပယ်ရမှာဘာကိုပယ်ရမှာဒါကြောင့်နဲ့မိမိရဲ့ခန္ဓာကိုယ်ပေါ်မှာအရင်ဆုံးယောဂီကဒီခန္ဓာကလွတ်ချင်လို့ဘဝအိုနာသေးတွေပရိသန္တိအိုနာသေးတွေမရချင်လို့ဒီခန္ဓာကြီးကိုယွံမုန်းလို့ခန္ဓာကလွတ်ချင်တဲ့ဆန္ဒနဲ့တရားလာအားထုတ်တဲ့နေရာမှာဒီခန္ဓာပေါ်မှာပြန်ပြီးတော့ငဲ့ကွက်ပြီးတော့ညှာတတ်တော့မယ်ညာတော့မယ်ဟုတ်လားမဟုတ်လား
ဒါကြောင့်တရားမထုတ်မီဘလို့အန္တရာယ်အနှောက်အယှက်တွေဖြစ်ဖြစ်မလာအောင်ဆိုအဲ့ဒီအန္တရာယ်အနှောက်အယှက်ဆိုတာပုဂ္ဂိုလ်တ attva လောက်ကိုမပြောဘူးကိလေသာမိန်ပဲဒါကြောင့်မြတ်စွာဘုရားထံကိုတော့ကတ္တမထံစိတ်အားထံကိုအနှင်းလိုက်ကြည့်ရပြင်ခန္ဓာပုဂ္ဂိုလ်ဒီ၅ပိုင်းဆိုတဲ့အတွေ့မတွေးတော့တကယ်တော့၅ပိုင်းရောဟုတ်လို့လားပုရုဇဉ်ဆိုအမှားကြီးပဲအကုန်မြင်တော့တာဟုတ်တယ်လားစရဲကတာထွက်တွေကမှားလားမမှားဘူးလားငါဥစ္စာငါခန္ဓာငါအမေငါအဖေအနေကြတော့ခဏရတာကိုလေအိမ်ငားတွေကြာနေလာတော့လေသူ့အိမ်လို့ထင်မသွားဘူးလားအိမ်ရှိတော်မှပြန်ပြီးတော့ရန်လောက်လားမလောက်ဘူးလားဟုတ်ပြီနော်အငှားကြာလို့ရှိအနေကြရင်အပိုင်လို့သွားပြီးတော့ထင်တယ်ဟုတ်ပြီနော်ဒါကြောင့်တခဏပိုင်နဲ့ယုံ nant ခန္ဓာငါလို့ထင်မှာဆိုတဲ့အတွက်တရားမထုတ်မီခေါင်းထိတ်ကိုစဖြိုခိုင်းလိုက်တယ်တရားအမှုရှိတော့ဟလာကမ္မထံဆရာထံကိုမိမိထံကိုအနှံ့တဲ့နေရာမှာဘုရားကုန်းတော်ကြည်တော်မြတ်စွာဘုရားတပည့်တော်သည်မိမိဤခန္ဓာကိုအတ္တဘောကိုအရှင်ဘုရားတို့အားစွန့်တော်ပါ၏လို့အနှင်းတဲ့နဲ့မအနှင်းခဲ့ရင်ဘလို့အပြစ်ဖြစ်နိုင်တယ်လဲမအနှင်းမဲ့အစွန်ဖျားကြသောကြောင်းနိုင်နေသောသူအားကြောက်မဲ့ဖွယ်အာယုံဆိုတဲ့ means ကဓမ္မမိတ်ဆွေများခုနကဒေဝဗုဒ္ဓအနွယ်တွေရောပါမပါပြီပေါ့ကြောက်မဲ့ဖွယ်အာယုံထင်လာပါကသူကကာမအာယုံတွေကနေပြီးတော့ကာမဘုံကနေတနည်းအားဖြင့်ကိလေသာတွေကနေလွတ်သွားမှမနစ်သက်တဲ့အတွက်ကြောက်မဲ့ဖွယ်အာယုံမျိုးတွေလည်းလာပေးတတ်တယ်ဟုတ်ပြီနော်ဒါကြောင့်ကြောက်မဲ့ဖွယ်အာယုံထင်လာပါကကြံ့ကြံ့တီခိုင်စေခြင်းကမတတ်နိုင်တော့ကြောင်းအဲ့တော့ကြောက်တဲ့အတွက်ကြောင့်တရေ၆ပါးလည်းဖရာတပည့်တော်အတန်နေပေးပါတယ်အနံ့နေပေးပါတယ်ဆိုပြီးတော့ယဟန်900လောက်မှတောထဲမှာသွားပြီးတရားထုတ်တဲ့နေရာမှာဒီယုတ်ကစိုးတွေပါပြီးနှောက်ဆက်တဲ့အတွက်ကြောင့်ပြန်လာလားမပြန်လာဘူးပြန်လာတာသူတို့ကတော့ဖရာစီကိုတန်းပြန်သွားတော့ပြဿနာဘာမှမရှိဘူးပေါ့အခုလိုမျိုးမဟုတ်ရင်ရွာနီးเจ้าတို့ဝင်လိုက်ပြီးတော့လူနဲ့ရောပြွန်းလို့ရှိရင်တဲ့မအပ်သောရှာမိခြင်းကိုရောက်ပြီးတော့အကျိုးမဲ့ပျက်စီးခြင်းတွေရောက်နိုင်ပါတယ်တဲ့ဒါကတရားထုတ်မဲ့ယောဂီယဟန်အတွက်ကိုပြောနေတာဖရာကိုအနှင်းထားရင်ဘလို့အကျိုးရှိတယ်လဲတဲ့အနှင်းသောပုဂ္ဂိုလ်ကကြောက်မဲ့ဖွယ်အာယုံထင်လာပေမဲ့သူ့အတွက်ဘေးမဖြစ်ဆိုတာဘယဆိုတာကြောက်ရွံ့ခြင်းမဖြစ်ဘူးတဲ့ဘေးဆိုတာမကြောက်တာကိုပြောတာဟုတ်ပြီနော်ကြောက်တဲ့သူအတွက်ဒါလေဘေးရညံဆိုတာဘေးလို့ထင်တာမဟုတ်ဘူးလားဒါကြောင့်ဘေးမဖြစ်ဘူးတဲ့သင်ဒီရှေးဥစွာကပဲမိမိအတ္တဘောကိုမြတ်စွာဘုရားလှူဒန်းပြီးမဟုတ်ဘူးလားလို့ဆင်ခြင်လိုက်ယုံနဲ့ငါဖះကိုလှူထားပြီးတော့ခန္ဓာကိုယ်သည်ဘာအနှောက်အယှက်မှမနှောက်ယှက်နိုင်ဘူးဆိုပြီးတော့ဝမ်းမြောက်ခြင်းရောမဖြစ်နေဘူးလားကိုယ်ခန္ဓာကိုယ်သည်မြတ်စွာဘုရားအတွက်ဟလာလှူပွဲလူလောင်ဖြစ်နေတဲ့အတွက်ကြောင့်ဝမ်းမြောက်တယ်တဲ့အဲ့ဒီမှာဥပမာလေးပေးထားတယ်ကာတိတိုင်းကြီးအဝတ်ကိုတဲ့ကျွတ်တို့ချတို့ကြိုက်လိုက်တဲ့အခါမှာအဲ့ဒီအဝတ်ပိုင်ရှင်ကနှလုံးမသာမရခြင်းဖြစ်ပေမဲ့တဲ့အဲ့ဒီအဝတ်ကိုပဲသင်္ကန်းမရှိတဲ့ယဟန်ကပန့်တကူစောင်းတဲ့ယဟန်ကိုပေးလိုက်ရင်အဲ့ဒီယဟန်ကပိုင်းဝဲပြက်နေတာမြင်နေပေမဲ့လည်းသူကဘာဖြစ်လဲဝမ်းမြောက်သလိုပဲတဲ့မိမိရဲ့ယုံ nant ခန္ဓာသည်ကာတိတိုင်းကြီးအဝတ်နဲ့ဥပမာပေးလိုက်တာပဲဟုတ်ပြီနော်ဒါကြောင့်မအပ်နှင်းတဲ့အခါမှာတခြားနောက်ဆက်တွေ့နှလုံးမသာမရခြင်းဖြစ်နိုင်လားမဖြစ်နိုင်ဘူးလားမိမိရဲ့ယုံ nant ခန္ဓာကိုပဲဆရာတန်အပ်တာလည်းဒီအကျော်ပါပဲတဲ့အရှင်ဘုရားကျွန်ုပ်ဒီဤအတ္တဘောကိုအရှင်ဘုရားတို့ကစွန့်လူပါ၏ဆိုပြီးတော့အနှင်းရပါတယ်မအနှင်းနဲ့အပြစ်ကိုပြောပါဆိုလို့ရှိရင်တော့ဒါဒီအဲ့ဒီဆရာကတော့အသက်ရှိထင်ရှားဟုတ်မဟုတ်ဒါကမ္မထမ်းဆရာပေါ့ကမ္မထမ်းဆရာစီကျမတို့ကတရားသွားယူတဲ့အချိန်မှာတရားတောင်းတဲ့အချိန်မှာလှူထားလိုက်ရတာပဲဟုတ်ပြီနော်လှူထားလိုက်တဲ့အခါမှာမအနှင်းတဲ့အခါမှာဘလို့အပြစ်ရှိတယ်လဲတဲ့မအနှင်းသောပုဂ္ဂိုလ်ဒီလက်သေးခွင့်ဖွင့်ထားဆရာကကျိမ်းမောင်းနိုင်ခွင့်မရှိဘူးတဲ့ဒါတစ်ချက်ဖြစ်သွားပြီနောက်တစ်ခုနံပါတ်2အချက်ကဆရာဆိုဆုံးမှစကားကိုလည်းမနာယူတတ်၍ဆိုဆုံးမှခဲ့သူလည်းဖြစ်တယ်ဒါနံပါတ်2အချက်နံပါတ်3ဆရာကိုမအနှင်းထားတဲ့အတွက်ကြောင့်ဆရာကိုမပန်ကြားပဲမိမိအလိုရှိရာသို့သွားချေရာသွားသူလည်းဖြစ်တတ်တယ်တော်တော်ကြာကြာတရားထုတ်လို့မကောင်းဆိုပြန်သွားအိမ်မှာဘာကြံလို့ဆိုလည်းအပြင်ထွက်သွားစသည်ဖြင့်အဲ့ဒီလိုမပန်ကြားပဲနဲ့အလိုရှိရာသွားတတ်သူဖြစ်နိုင်တယ်ဆို3ချက်အဲ့ဒီလိုတပည့်မျိုးကိုတဲ့ဆရာလုပ်တဲ့သူကလေတဲ့ကိုတပည့်မှမဟုတ်တာဟုတ်တယ်လားမဟုတ်တဲ့အတွက်ကြောင့်လက်သေးခွေးပြန်ဖွင့်ဆရာရဲ့သင်္ကန်းစသောအာမိတဖြင့်ဖြစ်စေတဲ့သင်္ကန်းစသောဆိုတဲ့အတွက်ကြောင့်အာမိတစာပစ္စည်းနဲ့ဖြစ်စေအဆုံးမဩဝါဒဟုသောဓမ္မဖြင့်ဖြစ်စေအာမိတဓမ္မလိုင်းကြတာအာမိတဓမ္မဖြင့်ဖြစ်စေမချိမြောက်တော့ဘူးတဲ့ဒါနံပါတ်1အချက်ဆရာဘက်ကနံပါတ်2အချက်နေကလျှို့ဝှက်ခက်ခဲတဲ့စာပေကျမ်းဂန်တွေကိုလည်းမပို့ချတော့ဘူးတဲ့ဒါဆိုရင်ဒါဆရာဘက်က
Adi Kama, he handy, let the Windian Pweme. Amidane, the Mahudo, Nabado, Chimia Chingo, Macayare, a dredger. Say ya, Tangani, Vido, Jissimi Yareka, Jissio, let Dunyaki, Goshiaume. A soma, the Maule, Mia, Goma, Batilo Pinimane, Madide, a dredger, Tadana Surepia, so Mama, Tauya dia, Mayana no. Jamaro say out Atari, so a low sheet and Goma, Keke, and Sayatan, it Wabido, say out shouting on Miaula. Sayaga let you see what to go, Chimiao Naila, Chimiao Naila, Chimiao Nine, Tauya dia, Mayana address, Majami, Doti Lazare, a ginger de duet, she say, now so a ginger de Yahamba Wagani, Bido, Lugido Chissy, Yao Naimare, the man engine a bit. An Indian a Joe, Sanjin a Chivibo, Sayatango, an entire yogi dress, Sayaga Batile, Subu J Mount Nine, J Mount is a big Nyum Yara Mola. Alanana Jinny a Jin die, one way with the whole dice so ye Jolo Sega, so much to say how lost a gorgeous Nyum Yara to the Shio Nyum Yara and Tumadu. That's all. J Mount Nine when she there, so ma leg or Loya Mabo. Now last who needed the Sia Batide, so we try to take out we try no go cambo, how them Mola. That's why I look take out a Lamacauta. Nenele, my Piolo Mia, Piola Dane, the yogi dancing as I got Beluni Lebanya, Amandri Messi, Banya, Piola Dane, now the yogi they are Suda Subro. The two now the Nitan now the Alamatodo of Yami, EU Covi of Yamari or Messula. So ma Basile. Canada, Bogodi, so mamlau. Hobino, Nazore, a so Chawama Mola. Nalumia to a Bamalumia Pioni the lay. Nangaimazunga, dancing Sara, Maho, some Imbosia, or the lady Diana dancing, Maho, the Mola, Damuria, Adia, Kilita, Tani, Lamatan, Bakilita, Mana, so the Kilita. Hala, Town Luani, without Diniam. Okay, now the two say our Mabanja, Dualuyale, Madwajafu, Swabo Gesa doing, let's say our Queen Downey, say our Gumabe, or Dualuyala. Now the Gua, so ma, Luedi, let today. Sayane said that the Moimusa, Sayaka, Jisiliva, do you rabo, that you 100 Yonira. That's all. Sayatanga, let the money, or Amidane, or Namudo Chimiao, Yare, Dredon, the Yogi, Hiya, Soma, Dadanama. A Didi la Dadana, a Disada Dadana, Didinya, Dadana, Dion, Soma Muri, Yare, a Didi la Deka, Disada Deka, Didinya, Deka, a Jinine, or Kizon, Biro, Dadana Roma, Mimi Edrele, County. The sin to the Vadrele, County, Tadana Tiaole Lonane, Tadana Toteaole Lonane, Tadana Piambondi, Lonane, a dread, Giboje CBJ, Piambio Geluya, that can go on, they like Chindi, and Yadrego, Josie was Sinala, Sinane, Lumiame, Tane but the Viro, Sayatabu, Anineyama, the Vilo do ye, the Dadea, no, Sayabo, my Jonji Mu, Swan Ariu. Sula pain that Badiga, Mateji, the Vito Ubamane Piatari. Sula pain that Badiga, Mateji, the Vitos are a Yali Setabului. Sula paina Badiga, Mateji, the Vito di, Saya Tema, Mimi Gogo, and name Biro, Saya Mateji, so Mama, T.U.A., or I had the poor die of Tizumia and Yadala. Tadana Bangani, short Javi, Doti Lapi, Lupi out there sending you Maho, Saya Tango, and Nene Niyama, but loud at tea, Sayaboma, Jonji Mu, La Pay and Nine, and Ineza, and Harro, Zane, Lonely Jadame, Shimia, the Viro, Ekanago, Shimia, Sun Luvare, Yuna, Babzalina, the Geranjaro, Pama, Melona, Machia, Hovino, Hodamias, Tadana, Dredo, Nava, the Sosa, the Jaro, and Yenam, and Nimna, and Ineno. Then be there now the need, Aningelam, Aningela, Aninge, the Geo, Anina, Hoyela, Sura, that go Hoyela, but I so madre so go at the Canary Rama, so nine body, Sure, Janario, Neguesiabama, Mashiro, Hodela, Raja, Aku, Sula, Pinda, Badiga, Mateji, the Didi, Sayatan, and Nimbiro, Kamatan, down in the Yama, Shirunga, Kamatan, down in Dama. No, Lulu Bidamo, did Bogo yet, Tadadea, the Vie, and no one can I move. He bought Gibiro, Matea, Bela Mabela, Bele Kama, but Amaya hang up. Shimpia, say out of Yora. A Tudia Neto, Saugavaji de Kota Jinji, a Shiviaroi, a Josiwa Timese, a Kuchete,
အတူတရားနဲ့တဲ့ရောက်တဲ့ကိုခုံချဝဲမှာဆိုဟန်ဆောင်မှန်ဆောင်မဟုတ်ဘူးဆရာအတွက်အကျိုးရှိမယ်ဆိုအဲ့ဒီလောက်ထိဒုက္ခနာကိုစွန့်နိုင်ပါတယ်အတူတရားနဲ့တဲ့ကြောက်ကဘာတဲ့ခုံချရင်သိမသိသေပါစေဆရာအတွက်အကျိုးရှိမယ်ဆိုအဲ့လောက်ထိလုံးနိုင်ပါတယ်ကဲကျမတို့မြတ်စွာဘုရားဆိုတဲ့ကျမတို့ရဲ့ဆရာအတွက်ကျမတို့အဲ့လိုလုံးနိုင်လားအတူတရားနဲ့တဲ့ကြောက်သေးကိုခုံချခြင်းအဖြစ်ဆရာအတွက်အကျိုးရှိမယ်ဆိုလုံးနိုင်လားလုံးနိုင်ပါဘူးနောက်တစ်ပါးကျတော့ရှင်ဘုရားတဲ့တပည့်တော်ဘလောက်အထိယုံကြည်လဲဆိုရင်အရှင်ဘုရားတို့အကျိုးရှိမယ်ဆိုရင်တဲ့သူ့ရဲ့ခန္ဓာကိုယ်ကြီးကိုလေခြေဖနှောက်ကနေစပြီးတော့ကြောက်ရည်မှာသွေးသွားတဲ့တကိုယ်လုံးကုန်ရင်ကုန်သွားပါစေတဲ့လှုပ်ဝင့်ပါတယ်ဘယ်နဲ့တော့ဒါလည်းတင်စားနေတာပါပဲဟုတ်တယ်လားဒါပေမဲ့သူ့တရားအဲ့ဒီလောက်ထိရှိပါတယ်နောက်တစ်ပါးကတော့ရှင်ဘုရားတို့အကျိုးရှိမယ်ဆိုရင်တဲ့ထွက်သက်ဝင်သက်ကိုပိတ်ဆို့ပြီးတော့သေခြင်းကပြုပါတယ်ပြုဝင်ပါတယ်ဒါယုံကြည်ချက်ပဲကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားအလောင်းတော်လဲဒီပင်ကမြတ်စွာဘုရားထံမှာသူမေတ္တာရှင်ရဲ့တေဘဝနဲ့ဘုရားစုပန်တော့ဒီပင်ကမြတ်စွာဘုရားကဒီကနေလေးသိချင်းနဲ့ကဘာတသိန်းအကြာမှာဘုရားရှင်စေဧကံဖြစ်လိမ့်မယ်လို့နိယတဗျာဒိတ်စကားပြောခဲ့ပြီပဲဘုရားဖြစ်ဖို့ဘလို့ကြည့်ရမယ်ဘလို့ကြည့်နေကြည့်ရမယ်ဆိုမပြောခဲ့ဘူးအဲ့တော့စဉ်းစားနေခုချစ်ချင်းတောင်မှသူဘုရားဖြစ်မယ်ချစ်ချင်နေတာချစ်ချင်နေတဲ့အခါမှာဒီကနေပြီးတော့ဟလာယူဇနာတရားကွာဝေးတဲ့စက်ကြောလာဒီဘက်တတိုင်းကနေပြီးတော့ဒီဘက်တတိုင်းအထိမိကြီးကဲတွေရရညစ်နေပလေစီအဲ့ဒါကိုဟိုဘက်ရအောင်ဖြတ်လို့ရှိရင်ဟိုဘက်မှာဖရာကျင်းတွေဖြစ်မယ်ဆိုရင်တော့မှာတဲ့လေးသိချေကဘာတဲ့ကိုသူစိတ်ထဲမှာကြာလွန်းလို့အဲ့ဒါဆိုရင် तू ရအောင်ဖြတ်သွားမယ်သေခြင်းသေသွားပလေစီဟိုဘက်ကဲရောက်ဖရာကိုကျင်းတွေဖြစ်မယ်ဆိုရင် तू ဖြစ်ရတာအဲ့ဒါဘာလဲဆိုရင်ယုံကြည်ချက်တတ်တာကို तू ညွှန်းပြနေဟုတ်ပြီနော်အဲ့ဒီလောက်ဒီအသက်ကိုစွန့်နိုင်လားမစွန့်နိုင်ဘူးလားစွန့်နိုင်တယ်ဒီလိုမျိုးဖြစ်ရမယ်တဲ့ဒါကြောင့်အဲ့ဒီအခါမှာမထေကြီးကဤယဟန်တို့သည်တဲ့သူ့ဆရာကမ္မထမ်းကိုမဟုတ်သေးဒါဘာကြောင့်ဆရာကိုအဲ့လိုလုံနိုင်တာလဲဆိုဒီကမ္မထမ်းပေါ်မှာညံ့နိုးလို့ဒီကမ္မထမ်းဒီသူတို့ကျင့်ကြံရင်ဘဝတန်တရားကအပီးလို့မယ်ဆိုဒီတဘဝဒီတခန္ဓာလောက်တော့မစွန့်နိုင်ဘူးလားမစွန့်နိုင်ဘူးလားစွန့်နိုင်ရမှာပေါ့ကျမတို့ရောဒီတရားဒီတကယ်ကိုမက်ဖို့နိဗ္ဗာန်ကိုပေးဆိုင်နေကိလေသာအတဝကိုကုန်စင်နိုင်တဲ့တရားတွေကိုကျမတို့မသိနေဘူးလားဒါဆိုဒီတရားကိုရဖို့ဒီတရားကိုကျင့်နိုင်ဖို့ဒီတဘဝဒီတခန္ဓာစွန့်နိုင်တဲ့စွမ်းအားရှိရမလားမရှိရမစွန့်နိုင်ခဲ့လို့ဘဝတန်တရားအဆက်ဆက်ဟလာအိုနာသေးတွေဖန္တရာတရားခံခဲ့ရပြီဒီတဘဝဒီတခန္ဓာဒီအဆုံးမနဲ့တွေ့တော့ဒီအဆုံးမကိုသေချာသိအောင်သိဘာလို့သိလဲကျင့်ကျင်လို့သိနေပြီးရင်သေသေးချာချာကြည့်ဒါပေမဲ့ကြည့်မယ်ဆိုရင်တော့မှပြောကြမယ်ဆိုတော်တော်လေးကိုနောက်ကြမနေဘူးလားအရင်တော့ကနှုတ်ပြိုတဲ့အရွယ်တွေမဟုတ်တော့ဒီအရွယ်ကြရင်ခန္ဓာကိုယ်မှာလောကဓာတ်အထူထောင်းတွေနဲ့နာရာကျင်နာတွေဗျာတိဒုက္ခတွေရောလာမနေဘူးလားဇရာရောဒါကြောင့်ငင်းနေတော့တရားအထုတ်ရင်အကောင်းဆုံးပဲဟုတ်ပြီနော်ခုဆိုအထိုင်ထတွေအစလွယ်တော့မှမဟုတ်တော့ဘူးဟုတ်လားအောက်ကကြထိုင်လို့မရတာနဲ့ဒီလိုတွေအနေထားတွေလာကြတော့မယ်ဒါကြောင့်ဒီနေရာမှာဤယဟန်တို့ကမက်ဖို့နိဗ္ဗာန်နဲ့စင်စစ်ဧကံထိုက်သောဘဘပုဂ္ဂိုလ်များဖြစ်တယ်လို့အောက်မေ့ပြီးတော့မှတဲ့ဆရာလုပ်တဲ့သူကကမ္မထံဟောကြားတယ်အဲ့ဒီယဟန်တို့ဒီအဲ့ဒီလောက်တောင်မှအသက်ခံတာမငဲ့ကွက်တဲ့အတွက်ဒီတရားကိုအားထုတ်နိုင်တဲ့စွမ်းအားရှိပြီမဟုတ်ဘူးလားဟလာအသက်ခံတာမငဲ့တဲ့ကြောင့်ဒီတရားတွေအကျော်ချေကျမ်းစေအယိုးအရေကျွေးစေအသားအသွေးကုန်ခန်းစေအသက်ပင်သေးပရေဆိုတဲ့သမ္မပဒံတတ္တိတွေရောရှိမရှိအဲ့ဒီတတ္တိတွေနဲ့ဒုစရိုက်အစ်စ်မလောင်တားဆီးတော့မယ်ဖြစ်လာတဲ့ဒုစရိုက်အဟောင်းတွေကိုလည်းပယ်နိုင်အောင်ကြိုးစားတော့မယ်ကုသိုလ်အစ်စ်ရအောင်လည်းကြိုးစားမယ်ကုသိုလ်အဟောင်းကိုလည်းတိုးပွားအောင်လုပ်မလုပ်နိုင်တဲ့စွမ်းရှိမရှိရှိနိုင်ရင်အကုသိုလ်ကိလေသာကိုမဖြစ်အောင်လည်းကြိုးစားမယ်ဖြစ်ပြီးသားအကုသိုလ်လည်းပယ်နိုင်အောင်ကြိုးစားမယ်ပယ်တဲ့နေရာမှာအကုသိုလ်ကိုကုသိုလ်နဲ့ပယ်မပယ်ပယ်လိုက်တဲ့ကုသိုလ်တိုးပွားအောင်လုပ်မလုပ်ဒါဆိုရင်အရဟတဖို့တိုင်အောင်အရဟတမေအရဟတဖို့တိုင်အောင်ရမရရသွားပြီတဲ့